Tandonya, Sister Legun, Neo Navijo, Connie, Natown, Nasen Nakuni, Sonla, Naseye, Danila, Nate, Onlima, Hoja Ado, Badamia, Nate, Hoja Adi, Yabura E, Tidanado, Ya, Apai Shit, Dia Tidanado. Padamiya karo nima. Yasavyaga. A two deli. Nabri that go uti biro. To bong konadok. Hojagar. Eri do dia. Ludi nere. Tito dania. Lila lina de. Sagaloni ni abjane kakere. Ayamu. She can't hog it. Madamia don't. Madamia need night. Hoja adi miaburai, dia di the nado mia. A pine conti on hor. Though Avian Namado, Pite, Kalaha, we water though. Eddie a second is Abir home. Roddy don't any hobo honia. The message and time, yes, of Yaga. Tabare hodora mahopene. A me a pi bones and a hodor. A me a pi lobido horesa, ubido shinlin, jadar. Nare bogurima. Dinya bobido. Tooted. Tajamu somewhere very jimbaresale, titaboba. A me pi loja. Megon Bosa told like be so, Roshi. Papsia mesure, Shia. Since I are upsetty dredge up. A main epsi the solo yen de bego, bobido, shinlin piatasi. A dinya neha, bo doted. Tajamu, a me if he net then am you are. Then jarre neama, tea out dead, then jamu, you pity dredge up. But deep bosa, we need that. We gon' talk like, she be like, she be like, Bobiro, the other wogo, Bobiro, she shin' in him, Jabia, that, now let's eat it. Erom Yasop Yago, lean in the big on me, Bosra, Janabo Guria, me, I'm hopeful. Tajamo Yasop Yah, Guranga, Namida, Buddha. Piyada su, panzen lai bi. Eri nemida piyaga, bida miyago. Pagari piyaga nebido, pisura. Eri nisanine, o shimbiyarapo. Nade isra haleve nyantete, adi nyantajare. Adi nyantabi menu, deyadaba alun lena di dwajam. Yes, of ya, ocean in Piatavi. So is our move, she see ya. Nemida Piaga, be like Pagari Piaga, she like it. A me, she net dogger. Rokala ha, we water, though. Namadi, a me net, Namadi, a she go. A bank coma, she be a gave you. Yambido. They are said we dolu, a dojo of your messerusian. They meet up here, meet up me like donzo. Kalaha, we water. The loga y de kuloma, ninu nijaram hofu. Kalaha, we water. We water, nimboara. Don't I do a mimadulu? Sanya met pure nature. Eddie do the do. A mere medulo, Sanjabe, Piora, we water. Nyin cone, a nyin boja, a nyin boda, mew mushi. By Simon, but the video let do by nang up by the nyin. Do man nang up man and let nyin, they are never the video. No,
မှန်နေမှားတယ်လေညင်းတယ်ပိုင်းတယ်မပိုင်ဘူးဆိုတာလေညင်းတယ်ပေါ့အဲ့ဒါလိုလူတော်ကကြီးဟာညင်းခုံပြီးတော့နေကြတာများတယ်တရားယုံနေမှဆိုရင်အညင်းခုံဖြည့်ရှင်းပြီးနေရတာ ਨੇ ပဲမအားလောက်ဖြစ်တယ်ပေါ့လောကကြီးဟာညင်ညွတ်နေကြတာမဟုတ်ဘူးညင်းခုံနေကြအဲ့တော့ညင်းခုံမှုကိုကြောင်းပြပြီးနောက်ကပါဖြစ်တော့ဆိုကလဟဆိုကျံပွဲတွေဖြစ်လာပရမညင်းညခုံညတယ်ညင်းညခုံညတဲ့အာကိုကြောင်းပြပြီးတော့တုံးနဲ့တူကျံပွဲတွေဖြစ်တယ်ညင်းခုံမှုကစားတယ်ကျံပွဲတွေဆက်ဖြစ်လောကကြီးဟာဒီတိုင်းပဲလူအတိုင်းဝိုင်းတစ်ခုဟာဒီလူငင်းညခုံညတာတွေဟာဖြစ်ပေါ်နေတာပဲအဲ့ဒီငင်းခုံမှုတွေကိုငင်းခုံမှုတွေဟာဘာကိုအကြောင်းခံပြီးတော့ဖြစ်တာတုံးလို့မေးတာပဲမေးတာဒါကြောင့်အဲ့ဒီတုတ်ရဲ့နာမည်ကိုကလဟဝိဝါဒတဲ့အဓိကထားမေးတာလောကကြီးမှာအခုလိုတူနဲ့တူငင်းညတဲ့ငင်းခုံညတဲ့ရံဖြစ်ကြတယ်အဲ့ဒီငင်းခုံမှုရံဖြစ်မှုဆိုတာလူအတိုင်းဝဲနဲ့မဟုတ်ဘူးနာတိုင်းဝိုင်းမှာလည်းရှိတယ်ငင်းခုံဖြစ်ကြတာအဲ့ဒီအတိုင်းဝိုင်းနေမှာသရဝါရီရှိတဲ့နေရာတွေမှာအငင်းခုံဖြစ်ခြင်းရံပွဲဖြစ်ခြင်းဆိုတာရှိအဲ့ဒါတွေကဘယ်ဟာဆရာတုံးလို့ဘာချောင်ဖြစ်ရတာတုံးဘယ်ဟာကိုမြစ်ဖြားခတ်တာလဲဆိုမိကုံပဲအဲ့ဒီမိကုံကိုမြတ်စွာဘုရားကဖြည့်ခဲ့ပြီးပြီမေးတာအဓိကအဲ့ဒါကိုမေးတာเนาะအဲ့ဒါနဲ့ဆက်သွယ်ပြီးတော့အဲငိုရတာတို့တောကဖြစ်ရတာတို့နှမျောတွန့်တို့တာတို့တုံနဲ့တူမမနာထားကြတာတို့သွေးခွဲစကားပြောကြတာတို့ဒီလိုဆက်လက်ပြီးတော့ဖြစ်ပေါ်နေတဲ့ပြဿနာတွေအကုသိုလ်တွေမျိုးမျိုးဘယ်ဟာဆက်တာဘာကိုခြေခံတာတုံးဆိုမြတ်စွာဘုရားတခွန်းနဲ့ပဲဖြေထားတာအဲ့ဒီမေကုံပိယပပဝကလဟဝိဝါဒနော်ပိယပပဝကလဟအဲ့တော့ပိယပပဝဆိုတာနှစ်သက်ခြင်းဆွလန်းခြင်းဒါကိုခြေခံတယ်လို့ပြောတယ်လူတွေဟာကိုနှစ်သက်မြတ်လို့တယ်ဆိုတာလူကိုနှစ်သက်မြတ်လို့တော့ရှိတယ်ပစ္စည်းဥစ္စာကိုနှစ်သက်မြတ်လို့တော့ရှိတယ်ကိုနှစ်သက်မြတ်လို့တဲ့သရဝါကိုနှစ်သက်မြတ်လို့တဲ့သင်္ခါရသင်္ခါရဆိုတာသက်မဲ့ကိုပြောတာနော်နှစ်သက်မြတ်လို့တာနှစ်ခုရှိတယ်ကိုမြတ်လို့တဲ့ပစ္စည်းကိုမြတ်လို့တဲ့ပုဂ္ဂိုလ်အဲ့ဓာရီပုံမှာချစ်ခင်တွေ့တာမှုဆိုတဲ့တဏှာပဲပြရဆိုတဲ့ချစ်ခင်မြတ်လို့တဲ့တဏှာကိုအခြေခံပြီးတော့အဲ့ဒီကနေမြေဖြားခံပြီးတော့အခုလိုတုံးနဲ့တူအငင်းပွားတာတွေရံဖြစ်ကြတာတွေဖြစ်တယ်တဲ့ဟုတ်တာပေါ့တလောကလုံးပဲကြည်နိုင်ငံတစ်နိုင်ငံမှာပါတီတစ်ခုနဲ့တစ်ခုရံဖြစ်ကြတယ်အဖွဲ့အစည်းတစ်ခုနဲ့တစ်ခုညင်းကြတယ်ခုံကြတယ်ဘာကိုအကြောင်းပြုတာတော့ဆိုရင်ခုနအနှစ်ချုပ်ပြောလိုက်မယ်စေကိုကြိုက်တာနဲ့မကြိုက်တာကိုကြိုက်တာအကြောင်းပြုပြီးတော့ဖြစ်ကြတာတွေ့တာမှုဆိုရယ်တဏှာကိုအကြောင်းပြုပြီးတော့ဖြစ်ကြတာမြတ်စွာဘုရားဟောတယ်လို့ပြရဆိုတော့ကိုမြတ်နိုးတဲ့အကြောင်းအရာတခုကိုမြတ်နိုးတဲ့လမ်းစဉ်ကိုမြတ်နိုးတဲ့ဝါဒကိုမြတ်နိုးတဲ့အယူဆတခြားသူကမမြတ်နိုးဘူးဆိုရင်အဲ့ဒါကိုအကြောင်းပြုပြီးညံ့ရတယ်ခုံရတယ်ရံဖြစ်ကြတယ်တိရဆုလို့ရပါတော့အဲ့ဒါလူမြတ်စွာဘုရားကနေမိတ္တဗုဒ္ဓရဲ့အမေကိုဖြေးတာကိုအမေနဲ့အဖြေနံပါတ်1နဲ့နံပါတ်2ကိုရှင်းပြီးအဲ့တော့ဒီသုတ်တံမှာကလဟဝိဝါဒဆိုတဲ့လောကကြီးရဲ့ညင်းခုံမှုရံဖြစ်မှုတွေဟာပြည့်ရကြောင့်ကိုချစ်ခင်မြတ်လို့တဲ့တရားသင်္ခါရကိုအကြောင်းပြုဖြစ်တယ်လို့ဒါအဓိက
အဖြေအဲ့ဒီအဓိကအဖြေကိုကောက်ကင်ပြီးတော့နောက်ထပ်မိကွန်တစ်ခုဆက်လာဒုတိယမိကွန်ပါအဲ့ဒီပီယာဆိုတဲ့ချစ်ခင်မျက်နှိုးတဲ့တဏှာကရောဘာကိုအကြောင်းခံဖြစ်တာတော့တစ်ခုနဲ့တစ်ခုဆက်မိနော်ဒီသုတ္တမအကြောင်းအရာရှေ့နဲ့နောက်နဲ့ဆက်တာကလဟဝိဝါဒကပီယာကြောင့်ဖြစ်တယ်။အဲ့ဒီပီယာဆိုတဲ့ချစ်ခင်မြတ်နိုးမှုတမိုးထမ်းမှုအရောဘသူကြောင့်ဖြစ်တာလဲဆို။အဲ့တော့ဒုတိယမေကွန်ကိုဆက်မိတဲ့ခါမှာနော်ပီယာသူလောကသမိန်ကုတော်ဏိဌာနာရှေစာပိလောဘဝိစရန္တိလောကေအာသာသနိဌာသကုတော်ဏိဌာနာစေတံပရာယယရတဟွန်တီအဲ့တော့ပါဠိတွေကလည်းခက်ခက်ခဲခဲစကားလုံးတွေကိုသုံးထားတာဖြစ်တော့ဂါထာတွေနဲ့ဟောထားတာဖြစ်တော့မေးလို့ရင်တည်းပဲပြီးရသူလောကသမိန်ကုတော်နေတာလောကမှာဖြစ်ပေါ်နေတဲ့တတဝသင်္ခါရအပေါ်မှာတွေ့တာချင်းမျက်နှိုးချင်းချစ်ခင်ချင်းဆိုတဲ့ဟာကချစ်ခင်ချင်းဆိုတဲ့တဏှာဟာဘာကိုအကြောင်းခံပြီးတော့ဖြစ်တာလဲဒါဆက်မေးတာနော်အဲ့ဒီချစ်ခင်ချင်းဆိုတဲ့တဏှာဟာဘာကဆလာလဲဘာကိုအကြောင်းခံပြီးတော့ဖြစ်တာလဲလောကလူတွေဟာလူချင်းစိတ်နဲ့လောကကြီးနေမှာလက်လက်သွားလာနေကြတယ်အလုံးဟာရှားနေကြတာပဲလူချင်းနေကြတာပဲလေလူမနေတယ်ဆိုတာမရှိဘူးအလုံးကရှားနေတာပတ်စံရှိတဲ့လူကလည်းထတ်ရှားတာမရှိတဲ့လူကလည်းရှိဖို့ရှားရှိပြီးသားလူကလည်းတိုးအောင်ရှားတာရှားနေကြတာအကြီးပဲအကုန်လုံးတင်းတင်းရောင်းရဲသွားတယ်ဆိုတာမရှိဘူးလောကကြီးဒါကြောင့်မို့ရေစာပြီးလောကီဝိစရန္တိလောကီရေစာပိလောဘဝိစရန္တိလောကေလောကမှာလူတွေဟာသွားလာလှုပ်ရှားပြီးနေကြတာဘာနဲ့သွားလာလှုပ်ရှားနေကြတာလောဘနဲ့သွားလာလှုပ်ရှားနေကြတာရှာပွေးနေကြတာပဲရှာလို့ပြီးလာတယ်ဆိုပြီးဘူးနော်ရှာဖို့အတွက်ကြိုးစားနေကြတော့မယ်အဲ့ဒီလူရှာပွေးသွားလာနေစီတဲ့လောဘကရောဘာကြောင့်ဖြစ်တာလဲချစ်ခင်မြနိုးတဲ့တဏှာကရောဘာကြောင့်ဖြစ်တာလဲလူတွေရှားနေတဲ့လူတွေကိုရှားပွေစေတဲ့လောဘကရောဘာကြောင့်ဖြစ်တာလဲဒီမိကွန်ကိုဆက်မေးတာအာသာသနိဋ္ဌာသကုတော်ဏိဌာနာအဲ့တော့စေအလုံးလေးတွေပြောင်းတုံထားတာပြရချစ်ခင်နဲ့မြနိုးတဲ့လောဘလူချင်းတွေအာသာမြို့လင်းနဲ့တန်တာတယ်ဒါတွေဟာအကုန်လုံးဟာတော့ဘာတွေကြီးပဲလေအသင်္တရာချင်းကွဲပြားခြားနာသည့်အတွက်ကြောင့်လောဘဆိုတဲ့တရားတစ်ခုကိုပဲစကလုံးနေနဲ့သုံးတာအာသာသနိဋ္ဌာသဆိုစဉ်းစားကြည့်လေလူတိုင်းလူတိုင်းဟာမျောလင်းချက်နဲ့အသက်ရှိဆိုတာလူတိုင်းမှာမျောလင်းချက်ကလေးတွေရှိကြကလေးပေါ်စားလေးမေကြီးမင်းကြီးဘာလုံးမှာတော့အင်းရည်နေရကြီးလုံးပဲဆရာတော်ကြီးလုံးပဲဒါသူ့ရဲ့အာအပဲတချို့ကကလေးကပေါ်လုံးသွားလုံးမယ်သူနိစ္စရသူမြင်ဘူးရကိုကြည့်ပြီးတော့လူတွေဟာမျောလင်းချက်ကရှိကြတာကြီးဘာလုံးမလဲဆိုလှုပ်ချင်တာသူ့မှာရှိနေတယ်အဲ့ဒါကိုအာသာလို့ခေါ်တယ်ဖြစ်ချင်ဖြစ်နေတာမဟုတ်ဖြစ်ချင်နေတာအဲ့ဒီအာသာမျောလင်းချက်ထားတယ်လူချင်းနဲ့တောင်းတတယ်မျောလင်းနဲ့ဖြစ်ချင်းနဲ့ဆိုတဲ့ဒီအာသာမျိုးစုံပဲအဲ့ဒီအာသာအာသာဆိုတဲ့နေရာမှာလူတွေဟာအာသာနှမျိုးခွဲလိုက်တဲ့အခါကျတော့ဒဏသာစီဝိတသာရှိဥစ္စာကိုရချင်တာတောင်းတာကတဏ္ဍာတဏ္ဍာအာတာတဏ္ဍာကိုလူချင်တယ်တဏ္ဍာလို့ဆိုလိုက်သဖြင့်
မိယာကွက်လိုချင်တယ်အိမ်လိုချင်တယ်ကားလိုချင်တယ်အဲ့ဒါတွေပေါ့အကုန်လုံးပဲပေါ့နော်ကိုလိုချင်တာတွေကအများကြီးသေုပ်ထုတ်ပြောမှဆိုမပြီးနိုင်ဘူးဒါကြောင့်မို့တဏ္ဍာတဏ္ဍာကိုလိုချင်တယ်ဇီဝိတာတာအသက်ကိုရှည်ချင်တယ်အသက်ရှင်ချင်တယ်အသက်ရှည်ချင်အဲ့ဒီအာတာနှစ်ခုလူရဲ့ယင်ထဲမှာရှိနေကြတယ်။အဲ့ဒီအတာနှစ်ခုကိုရှင်ပြန်ကြည့်မယ်ဆိုရင်ဘယ်အတာကပိုပြင်းထန်တယ်လဲ။ဒီလိုမိကုန်ရှိဘူးတယ်နော်။မြတ်စွာဘုရားလည်းဟောထားတာရှိတယ်။တဏ္ဍာသီဝိတာတာလို့အင်္ဂုတ္တရနိကေမှာအတာနှစ်မျိုးဟောထားတာရှိတယ်။အဲ့တော့ကောင်းတဲ့ဘက်ကိုပြောမယ်ဆိုလို့ရှင်အခုနလိုရှားတူးရခြင်းနဲ့ပညာတတ်ကြီးဖြစ်ခြင်းနဲ့ဘာဖြစ်ခြင်းနဲ့ညာဖြစ်ခြင်းနဲ့ဆိုတာလေအဲ့ဒါလည်းအာတာပဲအဲ့ဒီအာတာနှစ်ဒီခြုံငုံပြီးပြောလို့ရှင်ပစ္စယဥစ္စာရခြင်းနဲ့အာတာရဲ့အသက်ရှင်ခြင်းနဲ့ဆိုတဲ့အာတာရဲ့ဒီနှစ်ခုကဘယ်သူကပို့ပြီးတော့ပြင်းထန်တယ်လဲလို့ပြောတဲ့အခါမှာထဏာတာကပို့ပြင်းထန်တယ်အဘိလို့ရုံးစေတူရီဟာသက်စွန့်ပြီးတော့ပစ္စည်းကိုရအောင်ရှာကြတယ်လေအသက်ကိုပမာဏမထားဘူးပစ္စည်းရဖို့ပဲကြည့်တယ်အဲ့ဒါမှ net တဲ့မိုင်းတွင်းကြီးတွေဆင်းပြီးတော့မိုင်းတူးကြတယ်ရွှေတွင်းကြီးတွေဆင်းပြီးတော့ရွှေတူးကြတယ်အဲ့ဒါမှကြောင်းဝဲဖေရကောင်းတဲ့ဘေးရန်အန္တရာယ်များတဲ့ပင်လယ်ခီးကြီးကိုဖြတ်ပြီးတော့စီပွားရှာကြတယ်အဲ့ဒါအသက်အတွက်အန္တရာယ်ရှိတဲ့နေရာအသက်ကိုစွန့်ပြီးတော့လှုပ်တာဖြစ်သည့်အတွက်ကြောင့်အသက်ပေါ်မှာတွေ့တာတဲ့အာသာတဲ့ဥစ္စာရလို့တဲ့တဏ္ဍာကပူပြင်းထန်တယ်လို့လူကောက်ချက်ချတာရှိတယ်နော်တကယ်လည်းဟုတ်တာပဲတကယ်လည်းဟုတ်တယ်လူတွေဟာအသက်ရှင်မှုတဲ့ပတ်စံရဖို့တမို့ထားကြဒါနဲ့ပတ်သက်ပြီးတော့အိန္ဒိယပုံဝတ္ထုလေးတစ်ခုရှိတယ်ပုံထူလေးတခုရှိငွေချေးကိုအိန္ဒိယစကလုံးနဲ့ခေါ်ရင်ပိုက်ဆံလို့ခေါ်တယ်ပိုက်ဆံဆိုတာပမာရီကပိုက်ဆံအပိုက်ဆံဆိုတဲ့စကလုံးကပမာစကားမဟုတ်ဘူးအိန္ဒိယစကားအိန္ဒိယစကလုံးပဲအိန္ဒိယကျတော့ကျက်ဆိုတဲ့အစားရူပီလို့ခေါ်တယ်1ရူပီ2ရူပီပေါ့1ရူပီ2ရူပီဒီလိုခေါ်တာပမာရတချက်နှစ်ချက်လို့ခေါ်ရနေရ။ဆိုတော့အိန္ဒိယမှာဆင်းရဲသားတယောက်သူ့အိတ်ထောင်ထဲမှာ1ရူပီပဲပါတယ်။လမ်းကြတော့တမရတွေတွေ့တော့တမရကအဲ့ဒီသူ့ထဲမှာပါလာတဲ့1ရူပီပေါ့။အများကြီးပါတယ်ထင်ပြီးတော့သူ့တမရတိုက်တယ်ဆိုတော့သူ့အဲ့သူ့ထဲမှာပါလာအဲ့ဒါမှနေတဲ့ပတ်စံလေးပဲဒါပဲအဲ့ဒီလူကသူ့ရှိတဲ့ငွေလေးကိုခုခံကောက်ွဲတာအသေးလေးခုခံကောက်ွဲတာအဲ့ဒါအတလောက်ကြီးတန်ဖိုးမရှိဘူးသို့တော့အသက်ကိုစွန့်ပြီးတော့1ရူပီကိုခုခံကောက်ွဲတာခုခံကောက်ွဲလို့မိုးလို့ဓမြလက်ထဲပါသွားတဲ့အခါကျတော့1ရူပီပဲရှိတယ်အဲ့တော့တမရလှုပ်တဲ့ကောင်ကမှတ်ချက်ချတယ်။အေးကွာဒီကောင်တလုံးပစံလေးတော့ငါ့ကိုခုခံတယ်။ရှားထောင်များပါမယ်ဆိုရင်ငါအသေးသတ်မဲ့ကောင်ပဲလို့ပြော။အဆူလူရာပစံကိုလိုချင်တဲ့ပစ္စည်းဥစ္စာကိုတွေ့တာတဲ့တဏ္ဍာကပို့ပြီးတော့ပြင်းထန်နေ။အသက်ကိုစွန့်ပြီးတော့ခုခံကာကွယ်တယ်ဆိုတာ။ဒါမှဓမ္မထင်ရှားတယ်။တချို့လဲစစ်ပွဲတွေမှာအငှားလိုက်တာတွေရှိတယ်လေအဲ့စစ်တိုက်ဖို့ရငှားတယ်ဆိုလို့ရှိရင်လည်းတော့တိုက်ကြတယ်အသေးခံပြီးတော့ကြတာပဲလေရှားတဲ့ငွေကြေးကနည်းနည်းအသက်ကိုပမာဏမထားပဲနဲ့စစ်ပွဲတွေဆင်းရဲကြတယ်တော့ဒနာသာဓမ္မကြီးမာတယ်လို့ဆိုအဲ့တော့လူလောကမှာအာသာဆိုတဲ့မြုံလင်းတောင်းတမှုတွေ့တာမှုနောက်တစ်ခါနေထာ
နှိဋ္ဌာဆိုတာကိုယ်မျှော်လင့်ချက်ရရှိတာပြည့်စုံတာပြောတာကိုယ်ကပညာတတ်ကြီးဖြစ်ခြင်းနဲ့ပညာတတ်သွားတယ်ပွဲရခြင်းနဲ့ပွဲရသွားတယ်ရရူရခြင်းနဲ့ရရူရသွားတယ်ပတ်စံရခြင်းနဲ့ပတ်စံရသွားတယ်အဲ့ဒါကိုဒီမှာနှိဋ္ဌာလို့ပြောတယ်အာတာသနှိဋ္ဌာသကုတော်နေတာနာနော်လူချင်းမှုမျှော်လင့်မှုနဲ့ကိုယ်လူချင်းနာရရှိမှုဆိုတဲ့ဟာတွေကရောဘာကိုအကြောင်းခံပြီးဖြစ်တာလဲဒီမိကုံးလည်းပေးတာရေတံပရာယယနရတဟောတိလူတွေမှာမျောလင်းချက်နဲ့အသက်ရှိတယ်ဆိုလို့ပဲလူတွေရဲ့တကယ်အာကိုရာယတ္တိယဟာမျောလင်းချက်ပဲဖြစ်တယ်မျောလင်းချက်နဲ့မျောလင်းချက်ပြည့်စုံမှုလူဘဝရဲ့ယတ္တိမှုပဲဖြစ်တယ်အဲ့ဒီလူဘဝယတ္တိမှုဖြစ်တဲ့မျောလင်းချက်တွေရရှိမှုတွေကရောဘာကြောင့်ဖြစ်တာလဲဆိုမိခွန်းသုံးဖို့ပါတယ်ဒီချက်ပဲเนาะရှိကအဖြေနဲ့ဆက်ပြီးတော့မိရကတခုလောကမှာchicken စုံမဲ့ချင်းဆိုတာ chicken မျက်နှာချင်းဆိုတဲ့ပြည်ရာဟာဘာအို့ကြောင်းခံတာလဲဒါတခုလူချင်းလောဘနဲ့လူတွေဟာရှားဝေလိလိနေကြတယ်အဲ့ဒီလောဘကရောဘာကြောင့်ဖြစ်တာလဲဒါတခုလူတွေရဲ့အကူအထာပြုတ်နေကြတယ်နော်မျောလင်းချက်နဲ့ရရှိမှုဆိုတဲ့ဒီနှစ်ခုကရောဘာကြောင့်ဖြစ်တာလဲလို့မိကုံသုံးခုနေမိတာဖရာကကာရတပုတ်နဲ့မေးလိုက်တယ်အဲ့ဒါဒီမိကုံရဲ့အဓိပ္ပာယ်ပဲအဲ့တော့မြတ်စွာဘုရားကဖြေတယ်သန္ဒနိဒနာသန္ဒနိဒနာနိပိယနိလောကေရေစာပိလောဘဝိစရန္တိလောကေအတ္တသနိဋ္ဌာသဣတောနိဒါနာရှင်သံပရာယယနရတဟောတိအမေးအဖြေနှစ်ထွေးညီညာကရိယာကာရကရှင်စေယဌာနခသေးပါသာအမေးနဲ့အဖြေကအန်ကြဖြစ်ရတယ်နော်ဒါကြောင့်မို့အမေးစကားတိုင်းအဖြေကလိုက်ရတယ်ဒါမို့စကားလုံးนี่ဟာတူတယ်ဖြစ်စကလုံးนี่တူတယ်။ဘာကြောင့်ဖြစ်တယ်လဲဆိုရင်ဒါကြောင့်ဖြစ်တယ်။ဘယ်လိုဖြစ်တာလဲဆိုရင်ဒီလိုဖြစ်တယ်။ဒီလိုဖြစ်ရမှာသူကလည်းသူအညာဖြစ်ရတယ်။အမေးဖြစ်ဆိုတာเนาะ။အဲ့တော့ပထမမိကုံးကလောကမှာရှိတဲ့ကိုမျက်နှိုးတဲ့အရာတွေမျက်နှိုးမှုဆိုတာတွေကဘာကိုအခြေခံပြီးဖြစ်တာတော့လို့ဆိုတော့မြတ်စွာဘုရားအဲ့ဒီမိကုံးကိုဖြေလိုက်တာသန္ဒနိဒါနာနိပိယနိလောကေလောကမှာကိုမျက်နှိုးတဲ့အရာတွေဆိုတာဟာတဏ္ဏသန္ဒကိုအကြောင်းပြုပြီးဖြစ်တာပါလူရဲ့စိတ်သန္ဒလူချင်းမှုဆိုတာလူချင်းမှုဟာမျက်နှိုးမှုပေါ်ပွားစေတယ်လို့ပြောတာနော်လူချင်းနာရပြီလို့ရှိရင်မျက်နှိုးသွားကြတာပဲလေလူချင်းနာရလာပြီပထမသန္ဓာကအစာဖြစ်တာကြီးပဲကောင်းတယ်သန္ဓာဆိုတဲ့နေရာမှာသန္ဓာ၅မျိုးခွဲထားတာရှိတယ်ဒီမှာနံပါတ်၁ကရှားခြင်းနဲ့သန္ဓာရှားလို့ရလာတဲ့အခါမှာရခြင်းနဲ့သန္ဓာတစ်ခုရခြင်းလို့ရှားတယ်ဆိုတာတစ်ခုအဲ့တော့သူကပရိယေသနာသန္ဓာပတိလာဘသန္ဓာရှားခြင်းနဲ့ရှားလို့ရလာတယ်ရခြင်းနဲ့နောက်ပြီးတော့ပရိဘောဂသန္ဓာအသုံးပြုခြင်းနဲ့ရှားလာတဲ့အခါမှာအသုံးပြုခြင်းနဲ့အသုံးပြုဖို့ပိုးလာတဲ့ဟာဆိုရင်တဏ္ဍိဋ္ဌိသန္ဓာသိမ်းထားခြင်းနဲ့အဲ့လိုလားသိမ့်ထားပြီးတော့ဝေါသေသနာသန္တာစွန့်ပြီးစွန့်လူချင်းနဲ့
တူတယောတခြားဟာပြီးကန်းကျင်တယ်ဆန္ဒငါမျိုးဆိုပြီးတော့လွတ်ထုတ်တယ်အဲ့တော့ဆိုလိုတာရှားချင်တယ်ရှားတယ်ရတယ်တင်ထားကျင်တယ်သုံးဆွဲကျင်တယ်တင်ထားကျင်တယ်ပြီးတဲ့အခါဆွန့်လွတ်ကျင်တယ်အဲ့ဒီငါမျိုးဆွန့်လွတ်တယ်ဆိုတာဒီနေရာမှာဟိုရှားကျင်နေဆိုတာလည်းသိထင်ရှားပါတယ်ရှားကျင်လို့ရှားတယ်ကြားလာတယ်သုံးဆွဲတယ်ဆိုတာလည်းထင်ရှားတယ်သုံးဆွဲတယ်တင်ထားတယ်ဆိုတာလည်းထင်ရှားတယ်ညတို့ရဲ့ပစ္စည်းဥစ္စာတစ်ခုတင်ဆွဲထားချက်စွန့်နေဆိုတာဘာပြောရတော့ဆိုလူတွေဟာကိုလိုချင်တဲ့အရာတွေကိုပို့ပြီးတော့လိုအောင်ရှင်ဒီမြုပ်နှံမှုပြုတာဒါစွန့်တာပဲနော်အလုံသမားတွေငှားတယ်ပတ်စံပေးပြီးခိုင်းတယ်ဒါစွန့်တာပဲလေဒီစွန့်တာဟာနောက်ထပ်ရဖို့အတွက်စွန့်လို့ချင်းပဲအလကားစွန့်တာမဟုတ်ဒီထဲမှာပုထုဇဉ်นี่ဒါနကောင်းမှုပြုတယ်ဆိုတာနှောင်ဘွားချမ်းသာဖို့ဆိုတာစွန့်လို့ကြတာပဲလေနှောင်ဘွားချမ်းသာဖို့ဆိုရင်မျောလင်းချက်ကရှိကြတယ်အဲ့ဒီရွယ်ချက်နဲ့စွန့်ကြတာများတယ်ရခိုင်တယ်မြတ်စွာဘုရားလက်ထက်ကသာသနာ့ကျုပ်ပြီးဟာတထေးကြီးရတောင်းရဟန္တာငါးတွေအတွက်ကြောင်းပေါင်းအလုံး60ဆောက်ပြီးတော့ဘုရားလျှောက်တဲ့အခါပုံညာထိကေနသက်ခတ်ထိကေနကာရာပိတာတပိတော့ကြောင်းပေါင်း60ဆောက်လှူတာဟာကုသိုလ်ရခြင်းလို့နတ်ပြည့်ရောက်ခြင်းလို့ဆိုတာသူ့ဒါဆန္ဒတွေပဲလေအဲ့ဒါတွေအတွက်သူငွေကြေးတွေစွန့်တယ်လို့ဆိုလို့အဲ့ဒါကြောင့်မို့လို့အဲ့ဒီဖြစ်ချင်တယ်ဆိုတော့ဆန္ဒဟာခုနကညနိုးတွေတွေ့တာတဲ့ဆိုတော့တဏှာရဲ့အခြေခံအကြောင်းပဲဖြစ်တယ်ပေါ့ပြည့်ရဖြစ်ဖို့အတွက်အခြေခံအကြောင်းတစ်ခုပဲဆန္ဒကိုအကြောင်းပြုပြီးတော့ပြည့်ရဆိုတာဖြစ်တယ်ညနိုးတွေချစ်ခင်တယ်ဆိုတာဖြစ်တယ်အဲ့ဒါကိုခေါ်လိုက်တာဆန္ဒနိဒနာနိပြည့်ရနိလောကီလောကမှာချစ်ခင်မြတ်နိုးတဲ့တရားချစ်ခင်မြတ်နိုးတဲ့သင်္ခါရဆိုတာတွေဟာသာနာကိုချိတ်ခံလာတာပါရှားကျင်လို့ရလာတာနော်ဒီလိုဆိုလို့ရှားပွေလို့ရလာသိမ့်ပိုက်လာတာအဲ့ဒါဆန္ဒလို့ဖြေလိုက်တယ်ဒါပရမမေကုန်းကိုဆန္ဒချစ်ခင်မှုရဲ့အကြောင်းရင်းကဆန္ဒဟုတ်ပြီလူချင်းလောဘနဲ့လောကကြီးမှာလှိတိပြီးတော့နေကြတယ်။အဲ့ဒီလောဘကရောလူချင်းနဲ့လောဘကရောဘာကြောင့်ဖြစ်တာတော့ကြတော့ရေစာပိလောကေရေစာပိလောဘဝိစရန္တိလောကေလောကကြီးမှာလူချင်းစိတ်နဲ့လှိတိနေကြတယ်။အဲ့ဒီလောဘကရောဘာကြောင့်ဖြစ်တာတော့အဖြေကတော့ဆန္ဒပဲဒီဆန္ဒကြောင့်ဖြစ်တာပဲလောဘဖြစ်နေတာဟာလည်းပဲဆန္ဒပဲလိုချင်တာအစဆိုလိုတာကလောဘဟာမရသေးလို့ရှိရင်ရချင်တယ်ရပြီးရင်ဆုတ်ကင်ထားတယ်အလုံးဟာရချင်တဲ့ဆန္ဒအစရချင်တဲ့ဆန္ဒကနေပြီးတော့လောဘသည်အစင်းစင်ဖြစ်လာလောဘကအစင်းစင်ဖြစ်လာပြီးတော့တောင်းတမှုကနေပြီးရရှိမှုရရှိမှုကနေသိမ့်ပိုက်မှုသိမ့်ပိုက်မှုကနေပြီးနှမြော့တွန့်တို့မှုအဲ့ဒါတွေဆက်လာတာပဲဒီသူကဒါတည်းကခွင်းဆက်တည်းဒီလောဘကိုပဲမြတ်စွာဘုရားပရိသတ်သောဥပ္ပမကြီးနေဝေဒနာပစ္စယတဏှာလို့တဏှာပစ္စယဥပါဒနာလို့ခေါ်တယ်အဲ့ဒီမှာတဏှာကလည်းလောဘပဲဥပါဒဏ်နဲ့မှလည်းဒီတဏှာထပ်ပါတာပဲ။နော်။အဲ့တော့တဏှာကမရခင်လိုချင်တာ ਉਹ တဏှာလို့ရပြီးတဲ့အခါသိမ့်ပိုက်ဆွဲလန်းထားတာကြတော့ဥပါဒဏ်လို့ခေါ်လိုက်တာ။သူကလည်းဆင်ငယ်ဆင်ငယ်သူ့အပိုင်းလိုက်အပိုင်းလိုက်နာမည်ပေးတဲ့သဘောပေါ့နော်။တရားကိုပြောမယ်ဆိုရင်ဒါတဏှာပဲ။တဏှာတစ်ခုတည်းကိုပဲတဏှာလို့လည်းခေါ်တယ်ဥပါဒံလို့လည်းခေါ်တယ်ဒါကြောင့်ဒီလောဘရဲ့နာမည်တွေကအများကြီးပဲ
လောဘရဲ့နာမည်ကြီးဝိတ္တိကတဲ့ရှင်တဲ့နှလုံးထဲမှာဆွဲနေတယ်ราคะအယောင်ဆိုးထားသလိုဖြစ်တယ်တဏှာဆိုမုတ်သိဆာလောင်နေတယ်လောဘလိုချင်နေနော်အာသာတဏှာတတန်တန်တာဖြစ်တယ်တတနာရှင်ငတ်သလိုငတ်မွတ်တယ်ဆိုတာအဲ့ဒါတွေကလည်းအကုန်လုံးပဲတဏှာရဲ့အပြည့်နာမတွေကြီးပဲအကုန်လုံးသူအစ်ဖက်လို့ခေါ်တယ်အခြေအနေအချင်းရာသူ့ရဲ့ဆောင်ရွက်လုပ်ကင်ပုံဖြစ်ပုံကိုကြည့်ပြီးတော့နာမည်မျိုးမျိုးပေးထားတာဒါကြောင့်မို့ဒီလောဘနဲ့ပတ်သက်ပြီးတော့ပဲမေးနေတာကွာလောဘတကြီးလောကကြီးမှာလှိမ့်လိရှာပွေးနေကြတဲ့ပုဂ္ဂိုလ်ရဲ့လောဘကရောဘာကြောင့်ဖြစ်တာရောဆိုရင်အဲ့ဒါဟာလည်းပဲပြီးရကြောင်ဖြစ်တာအရာဝတ္ထုတစ်ခုပေါ်မှာမျက်နှိုးလို့အဲ့ဒါကိုရကြတယ်လို့လောက်တာပေါ့သူတို့ဆိုလို့လည်းပေါ့မျက်နှိုးရကိုအကြောင်းပြုပြီးဖြစ်တယ်။နောက်အာတာသနိဋ္ဌာသဣတောနိဒါနာမျောလင့်နေတာဟာလည်းပဲဆန္ဒကြောင့်ဖြစ်တာမျောလင့်ချက်ပြည့်စုံပြီးတော့ခြေနအာရမှုဖြစ်နေတာဟာလည်းပဲဆန္ဒကြောင့်ဖြစ်တာလို့ဆန္ဒကိုအဓိကထားပြီးဖြေလိုက်တာဒီမေကွန်။နော်မေကွန်၃ခုစလုံးကိုဆန္ဒလို့ဖြေတာဆိုလိုတာကတော့နေမိတ္တဖခင်ကမေးတဲ့မေကွန်၃ခုကလောကမှာပြီးရဆိုတာချစ်ခင်မှုဆိုတာဘယ်ဟာစားတာလဲ။လောဘဆိုတာကရောဘယ်ဟာစားတာလဲ။မျောလင့်ခြင်းနဲ့ရရှိပြည့်စုံခြင်းဆိုတာရောလူတွေအားကိုအားထားပြုနေတယ်မျောလင့်ခြင်းနဲ့ရရှိခြင်းဆိုတာကရောဘယ်ကိုအကြောင်းပြုရလဲလို့ဆိုအဖြေကဆန္ဒကိုအကြောင်းပြုတယ်လို့ဖြေလိုက်တာပဲတခုတည်းပဲဖြေတာနော်ဆန္ဒဟာအရင်းခံပဲဆန္ဒရှိလို့ကျန်တာတွေဖြစ်လာတာလေဆန္ဒဟာအစပဲဧဝရီမြေကြီးပင်အစလားမေခမလိခမြမနိုင်ငံမှာအေယဝရီမြေရဲ့မြေဖြားခံအဲ့ဒါလိုပဲဒီချစ်ခင်မှုဆိုဘယ်အစဆန္ဒကစားတယ်ဆန္ဒသည်မြေဖြားခံဒီပြည်ရဲ့မြေဖြားပဲမူရင်းအကြောင်းပဲလို့ဆိုကင်းငါမြေတို့ယမုနာတို့အိန္ဒိယနိုင်ငံမှာရှိတဲ့အစိရဝတီကင်းငါယမုနာအစိရဝတီတရပုမဟိဆိုတဲ့မြေကြီးငါးတွေကရောဘယ်ကစားလဲဟိမဝတ္တတောင်ကစားတယ်လို့သူပြောတာနော်ဟိမဝတ္တပပဝန္တိပိစမဟာနရိယောဒါအိန္ဒိယနိုင်ငံကမြေကိုပြောတာဗမာပြည်ကအေယဝရိယဘယ်ကစားရုံးဆိုမေခမလိခမေခမလိခကဘယ်ကလာရုံးဆိုပူလာရှိတီဆိုတာဒါသူကလည်းဟိမဝတ္တစားတာပဲတကယ်ပြောမှဆိုလို့ရှိအမောတတောင်းကနေပြီးတော့မြေဖြာခံပြီးစီးဆင်းလာစီးဆင်းလာပြီးနောက်ဆုံးမြင်းနဲ့တွဲမြင်းနဲ့တွဲပေါင်းပြီးတော့အေယဝတိဆွဖြစ်လာတာထီလို့ဆိုလိုတာပေါ့အခုလည်းပဲဒါအကြောင်းတရားကိုမေးတာဘာကိုအစာပြူတာတုံးဘယ်ကစားလာတာတုံးဆိုမေးကုန်မယ်အဲ့ဒါကိုမြတ်စွာဘုရားကဖြေလိုက်တာတော့သန္ဒနိဒါနာဖြစ်ခြင်းနဲ့သန္ဒလိုခြင်းနဲ့သန္ဒသန္ဒကစားတာသန္ဒဆိုတာအပျော်စားတက်မှာနော်လူချင်းမှုအရိယစရယ်လို့နေမိတ္တဖရာရဲ့မိကုံးကိုခုလူဖြေလိုက်တာဖြစ်တယ်အဲ့တော့သန္ဓဆိုတဲ့အဖြေကိုကောက်ပြီးတော့နေမိတ္တဗုဒ္ဓကပြီးပြန်တယ်သန္တော်နုလောကသမိန်ကုတော်နိဒါနောဝိနိစ္ဆယစာပိကုတော်ပဟုတာကောတော်မောတဝိစင်္စာကထံကထောကထံကထာရေစာပိဓမ္မသမဏေနဥဒ္ဒာမိကုန်းကိုင်ပြီးတော့မေးလိုက်တာအဓိကဒါဖြင့်အဲ့ဒီဆန္ဒကရောဘာကိုအကြောင်းပြုဖြစ်တာလဲဒါပရိစ္ဆေသဘောပုံစံမျိုးပဲနော်အကြောင်းကျိုးဆက်တာဆိုလိုတာကစရမရဏဘာကြောင့်ဖြစ်တာ?သာတိကြောင့်ဖြစ်တာ။သာတိကဘာကြောင့်ဖြစ်တာလဲ?
ဘဝကြောင့်ဖြစ်ဘဝဘာကြောင့်ဖြစ်တာတော့ဥပါဒံဥပါဒံကဘာကြောင့်ဖြစ်တာတော့ဆိုတဏှာကြောင့်အဲ့လိုဖြစ်တဲ့ပုံစံမျိုးပဲเนาะအကြောင်းတရားတွေကိုမေးသွားတာအဲ့တော့အဲ့ဒီပြရရဲ့အကြောင်းဖြစ်တဲ့သန္တာကရောဘာကြောင့်ဖြစ်တာလဲဘယ်ကိုအကြောင်းခံလာတာလဲဆိုဒီမေးခွန်းကိုဆက်မေးပြန်တယ်ဝိနည်းဆရာပိကုတောပဟုတာဝိနည်းဆရာဆိုတာဒီစကလုံးကိုကြည့်မယ်ဆိုရင်အဆုံးအဖြတ်လို့အဓိပ္ပာယ်ရအဆုံးအဖြတ်ဆိုတာတရားယုံရဲ့အဆုံးအဖြတ်မဟုတ်ဘူးအမှားမှန်အဆုံးအဖြတ်တာပြောတာမဟုတ်ဘူးဒီနေရာမှာဒီဝိနည်းဆရာဆိုတဲ့စကလုံးကလည်းတဏှာနဲ့ဒိဋ္ဌိကိုယဉ်ညွတ်တာတဏှာကဘလို့ဆုံးဖြတ်တုံးငါဟာလို့ဆုံးဖြတ်တယ်ဘာဖြစ်ဖြစ်သူကငါဟာဒိဋ္ဌိကဘလို့ဆုံးဖြတ်တုံးငါလို့ဆုံးဖြတ်တာတဘာဝတရားတက်တက်ဖြစ်ပါလေရုံဏမြတာဖြစ်ပါလေခန္ဓာငါးပါးမြတာဖြစ်ပါလေဒိဋ္ဌိကငါလို့ဆုံးဖြတ်တယ်တဏှာကငါဟာလို့ဆုံးဖြတ်တယ်ဆုံးဖြတ်ပြီးတော့မှတ်ယူထားတာအဲ့ဒါဝိနည်းဆရာတို့ခေါ်တဲ့ဒီနေရာမှာเนาะတခြားနေရာတွေတော့ဝိနည်းဆရာဆိုအငင်းပွားတာကိုဆုံးဖြတ်ပြီးတာဘယ်ဟာမှားတယ်ဘယ်ဟာမှန်တယ်ဆိုဆုံးဖြတ်ပြီးဒီနေရာတော့မဟုတ်ဘူးလူတွေဟာဆုံးဖြတ်ထားတာတခြားကြည့်လိမ့်ကိုယ်ကတရားဝင်ငွေကြေးပြီးဝယ်ထားလို့ရှိရင်ငါဟာလို့ပြောတာပဲတော့တိုင်းမငင်းနဲ့ငင်းစာချုပ်စာရံနဲ့သူကပြန်ငင်းပဲဒါငါဟာငါဘယ်တော့ဝဲထားတာငါဆိုတော့သိကြတယ်ဒိဋ္ဌိကလည်းပဲသူ့အယူဆကိုသူ့အသေးချဆုပ်ကင်ထားတယ်ဒါလည်းဆုံးဖြတ်တာဆုံးဖြတ်တယ်ဆိုတာလမ်းဆုံးထားတာကိုပြောတာနော်ငါဟာလို့ဆိုတာတန်တရားမပါဘူးအတိပြုထားတာအတိပြုတာကိုဆုံးဖြတ်ထားတယ်ဒိဋ္ဌိကလည်းငါလို့ဆိုတာကိုအတိပြုထားတယ်ယုံနာမဟုတ်ဘူးငါပဲယုံနာမဟုတ်ဘူးငါဟာပဲဟောတဏှာလဲအတ္တိပြုလိုက်တာဆုံးဖြတ်တာဒိဋ္ဌိကလဲအတ္တိပြုဆုံးဖြတ်လိုက်တာအဲ့ဒီလို့တဏှာဒိဋ္ဌိဆိုတဲ့အကြောင်းအရာတစ်ခုပေါ်မှာတဘာဝတရားပေါ်မှာလွဲမှားစွာဆုံးဖြတ်မှုနဲ့တွေ့တော့ငါဟာလို့တိမ့်ပိုက်ဆုံးဖြတ်မှုတွေအရောဘာကိုအကြောင်းခံပြီးတော့ဖြစ်တာလဲဒီမေကုန်းဆက်ပြီးတာเนาะတတုတ္တိယမေကုန်းတတ္တိယမေကုန်းကြတော့ကောတော်မောတဝိစင်္စကထံကထာရေစာပိဓမ္မသဗ္ဗနိနာဥဒ္ဒာတမနာဖြစ်တဲ့ပုဂ္ဂိုလ်သူမြတ်တွေဟောပြောလေးရှိတယ်အကုသို့ဖြစ်ဟောပြောလေးရှိတယ်ကောတာအမြဲထွက်တယ်မောသဝိသလိမ်ပြောတယ်ကထံကထသံတရားဖြစ်နေတယ်ဆိုလိုတာဒေါသရဲ့လိမ်ပြောခြင်းရဲ့သံတရားဖြစ်ခြင်းရဲ့အဲ့ဒီအကုသိုလ်တရားတွေကိုအစိုးတရားတွေဖြစ်အရှင်ဘုရားဟောထားတယ်အဲ့ဒီဟောထားတဲ့ဒေါသတို့လိမ်ပြောဆိုမှုလိမ်လီပြောဆိုမှုတို့တန်တရားတို့ဆိုတာကရောဘာကိုအကြောင်းခံပြီးဖယ်ကနေစတင်ပြီးတော့ဖြစ်လာတာလဲဘာကြောင့်ဖြစ်လာတာလဲဆိုတာဒါလည်းမေကွန်းသုံးခုပဲနော်နေမိတာဖရာကမေကွန်းသုံးခုထုံးလိုက်တယ်နံပါတ်1မေကွန်းကလောကမှာဆန္ဒဆိုတာဖယ်ကစတင်ပြီးတော့ဖြစ်လာတာလဲဘာကြောင့်စဖြစ်တာလဲတဏ္ဍဒိဋ္ဌိဆိုတဲ့အတ္တိပြုမှုကရောဖယ်ကစလာတာလဲအမြဲဒေါသဖြစ်မှုလိမ့်လီပြောဆိုမှုလိမ့်လီပြောဆိုမှုတွေဆိုတာဘာလို့ဆိုတော့ကိုယ့်ပစ္စည်းကိုကာဝယ်တဲ့အခါလိမ့်နေပြောတာလေလိမ့်ပြောနေကြတာပဲလေလိမ့်ပြောတဲ့ဆိုတာကောင်းတာအတွက်လည်းလိမ့်နေပဲမကောင်းတာအတွက်လည်းလုံနေပါတော့အဲ့ဒါအလုံးလိမ့်နေပြောဆိုကိုယ့်ကိုကာဝယ်ပြီးတော့လိမ့်ပြောနေတာကထံကထသံတရားဖြစ်မှုအဲ့ဒါတွေကရောဘယ်ကနေစပြီးတော့ဘာကြောင့်ဖြစ်တာလဲဒီမေကွန်းသုံးပုဒ်ကိုနံပါတ်3အနေနဲ့ပေးလိုက်တာနေမိတာဖရာကပေးတော့ဂေါရမဗုဒ္ဓကပြန်ဖြေတယ်တတံအတတံတိယမဟုလောကီလောကမှာတဲ့
တာတဆိုတာတာယာဝယ်ရှိတယ်ခြေနှက်ဆရာကောင်းတယ်တာယာဆရာခြေနှက်ဆရာဆိုပါလေလို့ပြောရင်သူဒုက္ခနဲ့အိဋ္ဌာယုံပဲနော်လူချင်းဆရာကောင်းတဲ့အာယုံကလည်းပဲတာတပဲတာယာဝယ်ဖြစ်တယ်ဒုက္ခကလည်းဒုက္ခဆိုတဲ့စိတ်ခံစားမှုကလည်းပဲတာယာဝယ်ရှိတယ်နော်အဲ့ဒါကြောင့်ဒုက္ခဝေဒနာနဲ့အိဋ္ဌာယုံနှစ်ခုဆိုလို့တယ်ပေါ့နော်ဒါချုံငုံပြောလိုက်တော့ချုံငုံပြောလိုက်တယ်လောကမှာလူတွေမှာဒုက္ခရှိတယ်ဒုက္ခရှိတယ်အိဋ္ဌာယုံရှိတယ်အနိဋ္ဌာယုံရှိတယ်အိဋ္ဌာယုံဆိုတာလိုချင်စရာတွေအနိဋ္ဌာယုံဆိုတာမလိုချင်စရာတွေဒုက္ခဆိုတာစိတ်ချမ်းသာစရာတွေဒုက္ခဆိုတာစိတ်ဆင်းရဲစရာတွေအဲ့တော့အဲ့ဒါကိုပဲဒီနေရာမှာသာတာအတာတာသာယာပွဲနဲ့မသာယာပွဲတို့သူတို့ပြောတာတနည်းအားဖြင့်ပြောမယ်ဆိုရင်ခြေနှက်စရာနဲ့မခြေနှက်စရာကောင်းတဲ့အားဆိုလူကကြည့်တယ်ခြေနှက်တယ်လေလူတိုင်းကြိုက်တယ်လူတိုင်းကြိုက်တယ်အဲ့ဒါသာတာလူတိုင်းမကြိုက်တာအတာတာအဲ့တော့ခြေနှက်ဆရာနဲ့မခြေနှက်ဆရာဆိုတာလောကကြီးမှာရှိတယ်နှစ်ခုရှိတယ်အဲ့ဒီတာတအတာတာဆိုတဲ့ဒုက္ခဒုက္ခခြေနှက်ဆရာနဲ့မခြေနှက်ဆရာတနည်းအားဖြင့်လိုချင်ဆရာနဲ့မလိုချင်ဆရာအိဋ္ဌာယုံနဲ့အနိဋ္ဌာယုံအဲ့ဒီလိုလောကကြီးမှာနှစ်မျိုးရှိပါတယ်တဲ့အဲ့ဒီနှစ်မျိုးကိုအကြောင်းပြုပြီးတော့ဆန္ဒဆိုတာဖြစ်တာပါဆန္ဒဘာကြောင့်ဖြစ်တာတော့ဆိုတာကိုဖြေတယ်เนาะဆန္ဒဆိုတာဘာကြောင့်ဖြစ်လဲဆန္ဒဆိုတာလူချင်းစရာကောင်းတာနဲ့လူချင်းစရာမကောင်းတာနှစ်ခုရှိလို့လူချင်းစရာကောင်းတာကိုလူချင်းနဲ့ဆန္ဒဖြစ်လာတာလေရွေးချယ်လို့ရလာတာနှစ်ခုဖြစ်တာနှစ်မျိုးရှိတယ်အဲ့ကြောင့်မို့တာတာအတ္တတာနှစ်မျိုးတည်းမဲ့ဆန္ဒကဘာဖြစ်လဲတာတာကိုလိုချင်တာဒါဖြစ်လာတယ်ပေါ့အဲ့တော့လောကကြီးကရွေးချယ်စရာဖြစ်နေတယ်အကောင်နဲ့အဆုံးဆိုတာရှိတယ်အဲ့ဒါဟာဒီအကောင်နဲ့အဆုံးရှိခြင်းသည်ဆန္ဒရဲ့ဖြစ်ပေါ်ခြင်းပဲအညာကိုဘယ်သူမှမရွေးဘူးကောင်းရွေးရွေးတယ်နော်စိတ်နဲ့ဝရမြဝေလို့ရှိရင်အမလေးကြည့်လိုက်တာမှတ်မလို့ကြီးနဲ့ဒီဒီချာချာစစ်ဆေးပြီးမှဝဲတာဒီတိုင်ဝဲတာမဟုတ်ဘူးရွှေဆိုလို့ရှိရင်တံမိုးကြီးလေးလေးဂယုဆိုင်ရလေးလေးအတုမိမှလက်ကြောက်ရသေးတာဟုတ်အဲ့တော့တာတာအတာတာဆိုတာနှမျိုးရှိနေသည့်အတွက်ကြောင့်လူကျင်တဲ့ဆန္ဒဆိုတာဖြစ်တတ်ပါဆန္ဒဘာကြောင့်ဖြစ်တယ်လဲဆိုတာကိုတာတာအတာတာဆိုတာနှမျိုးရှိလို့ဆန္ဒဖြစ်တတ်ပါလို့ဖြေတာနော်တို့ဖြစ်တာဟုတ်မဟုတ်ကိုယ့်အောင်စဉ်းစားကြည့်ဒါရှိလို့ရွေးချယ်မှုဆိုတာလာတာလေရွေးချယ်ခြင်းနဲ့ဆန္ဒဆိုတာဖြစ်လာရခြင်းနဲ့ဆိုတာလည်းဖြစ်လာနိုင်ရှင်စရာမရှိရင်တမျိုးတည်းဆိုရွေးစရာမှမရှိတာချိုးနေတာရွေးစရာမရှိရင်ဘယ်သူမှလည်းဟိုအထူးဆန္ဒပြုတ်နေမှာမဟုတ်တခါလာမဲပြပစိုးဆိုတာလို့ပေါ့မထူးလေအခုတော့အဲ့ဒီတတံအတတံတိယမဟုလောကေတမှုပနေတယပဟောတိသံတော်အဲ့ဒီတတအတတဒီလူချင်းစရာနဲ့မလူချင်းစရာခြေနှက်စရာနဲ့မခြေနှက်စရာနော်ဒုက္ခနဲ့ဒုက္ခအဲ့ဒီလူနှမျိုးရှိနေခြင်းဟာသန္တာဖြစ်ပေါ်စေတယ်သန္တာဟာဒီနှမျိုးရှိခြင်းသန္တာဖြစ်ပေါ်စေရတဲ့အကြောင်းပဲဖြစ်တယ်ပြီးတဲ့အခါမှာဝိနည်းဆရာနဲ့ပတ်သက်ပြီးတော့ဆက်ပြီးတော့မြတ်စွာဘုရားဖြေတဲ့အခါမှာရူပေတုဒိဋ္ဌဝါဝိဘဝံဘဝံစာရုပ်ကုထုပစ္စည်းတွေနဲ့ပတ်သက်လာရင်နော်ဝိဘဝဆိုတာပျောက်ကွယ်သွားတာဘဝဆိုတာဖြစ်ပေါ်လာရုပ်ထုပစ္စည်းတွေရုပ်ထုပစ္စည်းနဲ့ပတ်သက်လာလို့ရှိရင်ပြောမယ်ဆိုရင်ဝိဘဝနဲ့ဘဝပြဋ္ဌာန်းနဲ့ပ
ပျက်စီးတာနဲ့ဖြစ်တာနှစ်ခုရှိတယ်ဖြစ်နေပြက်ဆိုတော့ထင်ရှားအောင်ပြောမယ်ဆိုလို့ရှိရင်ကြာရှိခိုင်တာနဲ့မခိုင်တာပြက်တာမပြက်တာကိုကြည့်လိုက်မယ်ဆိုရင်အော်ဒီပစ္စည်းကကြာရှိခိုင်တယ်ဒီပစ္စည်းကကြာရှိမခိုင်ဘူးနော်ယောဂထုနဲ့ပတ်သက်ပြီးတော့အဲ့ဒီနှစ်မျိုးကကွဲနေဒီစိန်ကတော့စိန်စစ်တယ်ဒါကတော့အတုဒါကတော့အနာအစာတွေပါတယ်ဝိဘဝနဲ့ဘဝအဲ့ဒီနှစ်ခုခွဲခြားပြီးတော့တွေ့မြင်နေရတဲ့အခါမှာဝိနိစ္ဆယံကုပ္ပတိစန္တုလောကီလောကမှာလူတွေဟာအတ္တိပြုမှုဆိုတာဖြစ်လာတယ်ဘာနဲ့အတ္တိပြုတာတော့လောဘနဲ့ဒိဋ္ဌိနဲ့အတ္တိပြုတယ်သူဆိုလိုတာပေါ့နော်တနည်းအားဖြင့်ရူပေတုဝိဘဝံဘဝံဒိဋ္ဌဝါစာနောက်တစ်မျိုးဖွင့်ထားတဲ့အတိပ္ပယ်ကတော့ဝိဘဝတဏဘဝတဏစာနှစ်ခုရှိတယ်လေအဲ့တော့ဘဝတဏဆိုတာသာဝရတည်မြဲခြင်းဆိုတာနဲ့ပတ်သက်ပြီးတော့ဖြစ်တဲ့တဏသတ္တဒိဋ္ဌိလို့ခေါ်တယ်သာဝရဖြစ်ခြင်းနဲ့အယူမှာအယူဆိုရဲနဲ့ဆက်ဆက်ပြီးတော့ဖြစ်နေတဲ့တဏ္ဏသို့မဟုတ်သာဝရဖြစ်ခြင်းနေတဲ့တဏ္ဏဘဝမှာသာဝရဖြစ်နေတာကိုကြည်လိုက်တဲ့တဏ္ဏဝိဘဝတဏ္ဏဆိုတာဒီဘဝပြီးရင်ပြီးရောသေးအေးရောဘာမှမရှိတော့ဘူးဆိုတဲ့ဟာကိုကြိုက်တဲ့လူကလည်းရှိသေးတယ်ပြတ်ဆဲသွားတာကိုကြိုက်တဲ့လူရှိတယ်အဲ့ဒါကိုဝိဘဝတဏ္ဏဆက်လက်ဖြစ်နေတာကိုကြိုက်တဲ့လူရှိတယ်ဆက်ဖြစ်တာမကြိုက်တဲ့လူရှိတယ်အဲ့ဒါဆက်ဖြစ်နေတာကိုလက်ခံတာကဘဝဖြစ်နေတာကြီးကထာဝရပြတ်ဆဲသွားတာကိုလက်ခံတာကဝိဘဝတချို့ဘာသာတွေမှာနောင်ဘဝမရှိဘူးလေနောင်ဘဝမရှိဘူးဒီဘဝဟာဒါဘဝပဲ life is too short ဘဝတို့တို့နေပြီဒါကြောင့်မို့တို့တို့လေးမို့ enjoy yourself ပျော်ပျော်နေစားမှာဆိုဖြစ်တယ်ဘဝမှာရသည်ဗျအာယုံကာမဂုဏ်တွေကိုခံစားမယ်ဟောဆိုဒီဘဝပြီးနောက်ဘဝဆိုတာမရှိဘူးအာရအောင်ဝါအောင်ခံစားမယ်ဆိုရင်အဲ့ဒါဝိဘဝတဏှာနဲ့ပတ်သက်တဲ့အမျိုးတွေဒါမို့လို့တဏှာဆိုရတယ်အဲ့တော့ဘဝတဏဆိုတာတတ္တတဒိဋ္ဌိနဲ့သာဝရဆိုတဲ့အယူဆွဲနဲ့ပတ်သက်လာတယ်။ဝိဘဝတဏဆိုတာသာဝရပြတ်ဆဲခြင်းတခါပဲနောက်ထပ်ဘယ်တော့မှပြန်မဖြစ်တော့ဘူးဆိုတာနဲ့ပတ်သက်တဲ့တဏလို့ဒီမှာလဲအဲ့ဒီအိဗယ်နဲ့တတ္တတဒိဋ္ဌိကိုဘဝဒိဋ္ဌိလို့ခေါ်တယ်။ဥစ္စေရဒိဋ္ဌိကိုဝိဘဝဒိဋ္ဌိလို့ခေါ်တယ်။တဏကြတော့ဘဝတဏဝိဘဝတဏ္ဏဒိဋ္ဌိကြတော့ဘဝဒိဋ္ဌိဝိဘဝဒိဋ္ဌိအဲ့တော့သတ္တရနဲ့ဥစ္စေရရဲ့နာမည်ဘဝတွေပဲပေါ့အဲ့လိုခေါ်တယ်အဲ့တော့ယဝထုနဲ့ပတ်သက်လာပြီးတော့ဖြစ်တာပြတ်တာကိုတွေ့မြင်ရပြီးတဲ့အခါမှာဝိနိစ္ဆယံကုပ္ပတိအတ္တိပြုမှုတွေပြုလုပ်လို့ရှိတယ်လောကလူတွေဟာအဲ့တော့ဒီအဖြေကမဆုံးသေးဘူးခုနကဝိနိစ္ဆယဆိုတာဘယ်ဟာဆလာတာတော့တဏ္ဍာဒိဋ္ဌိနဲ့အတ္တိပြုတာဘယ်ဟာဆရာတော်ဆိုတဲ့အခါကျဘဝဝိဘဝနှစ်မျိုးကွဲပြားနေခြင်းကြောင့်ဖြစ်တာလို့အဲ့ဒီလိုကွဲပြားနေခြင်းဟုတာလည်းပဲသန္တာကိုအခြေခံတာပဲဒီလိုဆိုလို့တယ်ပေါ့နော်တာတာအတာတာကွဲပြားခြင်းသည်သန္တာဖြစ်ခြင်းရဲ့အကြောင်းဘဝဝိဘဝကွဲပြားနေခြင်းဟာလည်းပဲဝိနည်းဆရာဖြစ်ခြင်းရဲ့အကြောင်းဒီလိုဆိုလို့တယ်နော်ဝိနည်းစရာဘာကြောင့်ဖြစ်တာတုံးဆိုဘဝဝိဘဝနှစ်ခု꿰ပြနေလို့ဖြစ်တာဟောအဲ့တော့ဒီဓိကထာမှာဖြေတာနောက်ထပ်ဖြေဖို့ရတစ်ခုကြံလာကြံနေတယ်ဒါကြောင့်နောက်တစ်ခါထာကိုဆက်ပြီးတော့ဖြေတယ်အဖြေမကုန်သေးတော့နောက်ထပ်ဆက်ဖြေတယ်ဘာလို့လို့ဆိုတော့မိကွန်းထဲမှာဝိနည်းဆရာပြီးတော့ဗာရိပါတော့ဆိုဒေါသကောထဆိုတဲ့အမြင့်မောဒဝိစာဆိုတဲ့လိညာမှု
ကထံကထာဆိုတဲ့တန်တရားများမှုအဲ့ဒါတွေကရောဘာကိုအခြေခံပြီးတော့ဖြစ်တာတုံးဆိုအဲ့ဒီမေကွန်းဖြေကိုကြံတယ်အဲ့ဒါကြောင့်မို့နောက်ကထာဆက်ပြီးတော့ဖြေတယ်ကောတော်မောတဝိသင်္စကထံကထာစာဣတိပိဓမ္မာဒွါယမေဝတန်တေလူတွေစိတ်တူနေကြတာအမျက်ဒေါသထွက်နေကြတာလိန်ကြတာနော်တန်တရားဖြစ်နေကြတာဟာလည်းပဲအဲ့ဒီဘဝဝိဘဝနော်ဘဝဝိဘဝဖြစ်ချင်းပြက်ချင်းကြီးပွားချင်းဆုပ်ယုပ်ချင်းအဲ့ဒီနှစ်ခုကိုအကြောင်းပြုပြီးတော့ဆုပ်ယုပ်ရမလားဆိုဒေါသဖြစ်မဆုပ်ယုပ်ချင်းလို့လိန်နေနော်ဒေါသဖြစ်တယ်တရားကိုအကြောင်းပြုပြီးဒေါသဖြစ်တယ်။လိန်နေ။ဘာကိုအကြောင်းပြုလိန်တာတော့ဆိုပြိယဝတ္ထုကိုလည်းအကြောင်းပြုလိန်နေ။နော်အနိဋ္ဌာဝိဋ္ဌာယုံကိုလည်းအကြောင်းပြုလိန်နေ။အနိဋ္ဌာယုံလည်းအကြောင်းပြုလိန်နေ။ကုပ္ပစီပါတော်မှာဆိုလို့ရှိလားဆိုမရှိဘူးပြောလိုက်တယ်။လိန်နေ။တော့လိန်တာတွေဟာကာကွယ်ဖို့လိန်တာတွေဖြစ်နေ။အဲ့ကာကွယ်ဖို့လိန်တာခုနတာတာအတ္တတာဘဝဝိဘဝတွေနဲ့ပတ်သက်နေတယ်။ဆိုလိုတယ်ပေါ့နော်အဲ့ကြောင့်မို့တန်တရားဆိုတာလဲအဲ့ဒီနှစ်ခုကြားမှာပဲဖြစ်ပေါ်လာတာဖြစ်တယ်ဣတိပိဓမ္မာဒွါယမေဝါအဲ့ဒါတွေဟာလဲပဲခုနသာတာအတာတာဒီနှစ်ခုကိုအကြောင်းပြုပြီးတော့အဲ့ဒီနှစ်ခု꿰ပြနေသည့်အတွက်ကြောင့်စိတ်တူတာဆိုတာလဲဖြစ်တယ်လိန်ပြောကြတာဆိုတာလဲဖြစ်တယ်တန်တရားဖြစ်နေတယ်ဆိုတန်တရားဆိုငါဓာမျိုးငါရအောင်မလားနောက်ဘဝဒီတဲ့ကောင်းတဲ့ရမလားမရဘူးလားဒါတန်တရားပဲလေဒီပစ္စည်းငါပိုင်အောင်မလားမပိုင်တော့ဘူးလားနောက်ထပ်ရအောင်မလားမရဘူးလားတန်တရားပဲအဲဒီလိုကထံကထတန်တရားဆိုတာလည်းပဲဒီတာတာအတာတာဆိုတာနှစ်မျိုးနဲ့ပတ်သက်တယ်တဲ့ကထံကတိနောက်တစ်ခုကကထံကထာနဲ့ပတ်သက်ပြီးတော့ကထံကတိညာနာပဋ္ဌာယသိခေညတဝပါဝဒသမဏိနာဓမ္မာမြတ်စွာဘုရားဟောကြားထားတဲ့ဓိသဘာဝတရားတွေနဲ့ပတ်သက်ပြီးတော့တဲ့တန်တရားပွားနေလို့ရှိရင်ကတော့သိအောင်သင်ယူပါတဲ့သင်ယူမှသာလေဒီတန်တရားပဲဖြောင်းနိုင်မယ်လို့ဒါအဖြေလေးတစ်ခုပေးထားတာเนาะအဲ့တန်တရားဖြစ်တာတွေကတော့ခုနတာတာအတာတာအကောင်းဆုံးနှမျိုးရှိနေသည့်အတွက်ကြောင့်ဖြစ်တာသို့သောအဲ့ဒီတန်တရားပျောက်ဖို့ရအတွက်ကြတော့အသိပညာအတတ်ပညာကိုသင်ပါလို့ပြောတာ။နော်ပညာတတ်အောင်သင်ပါ။ပညာရအောင်လုပ်ပါ။ညာနာပထာယသိခိကြိုးစားအထုတ်ပါ။ဒီလိုမြတ်စွာဘုရားကဒီတန်တရားရှိသူဟာညာမြင်ရဖို့တိခသုံးပါအကျင့်တရားကိုကျင့်ပါသီလအကျင့်ကျင့်ပါသမာဓိအကျင့်ကျင့်ပါပညာအကျင့်ကိုကျင့်ပါလို့ဒီလိုဖြစ်ဆိုဟောကြားတာဖြစ်တယ်ပေါ့အဲ့တော့ဒီကလဟဝိဝါဒတုတ်ဟာအကြောင်းတရားလေးတွေကိုစူးစမ်းရင်အဲ့ဒီအကြောင်းတရားတွေရဲ့အကြောင်းတရားတွေကိုဆက်လက်ဆက်လက်ပြီးတော့မေကွန်မေးသွားတာဖြစ်တယ်ပေါ့အခုဒီကနေ့အဲ့တုတ်တန်ကဒီအမေးဖြေကတာခုနှစ်ပုတ်တော့ပြီးသွားပြီเนาะနောက်ရမြန်မာဆက်ပြီးတော့ကလာဝိဝါဒတုတ်ကိုဆက်လက်ပြီးတော့ရှင်းပြပါမယ်ဒါကြောင့်တရားချစ်ခင်သူတော်စင်ပြိဋ္ဌပေါင်းတို့မြတ်ဗုဒ္ဓရဲ့လေးနှစ်တဲ့တရားဖြစ်တဲ့ကလဟဝိဝါဒတုတ်မဟာသမယနေ့နဲ့ဟောကြားတော့မြတ်ဗုဒ္ဓရဲ့ထေသနာထဲမှာတတုတ်ဖြစ်ပါဝင်တဲ့ဒီတုတ်နာယူမှတ်သားကြပြီအသိဉာဏ်ပွားအောင်ကြိုးစားအထောက်နိုင်ကြပါစေကုန်သတည်ရှေးဆက်ချရှင်ဖေယဖေယတပည့်တော်တို့သည်ဓမ္မအသိဉာဏ်ရရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုမြတ်မောပြုနိုင်ပါသောကြောင့်ဓမ္မအတိညာဉ်ရရှိစေရန်ရှိတန်ကြလျေဓမ္မသဘင်ရှင်ကျင်ပ
Pulojayui. Avada dana. Dhamma dana. Daya lurogo. Pulojavago hi. Daya romyago. Shuddhi limya swa. Mamma dada. Ayung thaliye. Naja javago hi. Daya romyago. Dadaba wutu. Suzuro pshin. Puzo javago hi. Yeni yaku. Ato bulo jaya do. E kaumu. E kudo suzu di. Nevan chanda i. A jaw taupan. Pshiba sedari. E kaumu i. Po bagago, a me a pa, a po pa, Simeon yadi sashi no, those are the bone, lonesome no, that do I do ah, a mya mya, we have a go eat, kudu a mya, gozi yaja go ni pi we. Kusinipya, chana jadi, pitya vase gondari.